Hello, hello, me, Minglava. Kongsi pa chai. Teo nete ku ma along jama pyoshin pi lo sei chan na chin ko yi jama chin ne pye so ma sei lo prama u so yin su taung pe lai de. Naw pi yin di naga ne ma si bo la la ba de ti pinya atat pinya de khon a de pu pi lo to ba ba sei lo chan su taung pe lai de prama u so. Okay, so today I'm going to look at my today time. Today we need to go to the look at my today show. The video is meeting with you. So I come up and be in a refresh. Let's record in a look. Maybe today the 3D mass is based in intermediate jungle. Because the technique in a show video can also be. Project ku sa bi lou ya technique pai nga aku pyo kae de ni ya di ho ka ji kha kwe ko nen nen chin sa tin de lo bo no nen nen le aku so yin additive polity yau la bi so ro sakalon ni sentence di sa chang yee de lo myo yee nai la bi nen nen pyo nai la bi bo no an so yin sa le di sa bi yo sentence di sa yee ji ya project ku sa bi lou ya no so aro design brief ဒီ ဘယ်လို လာတတ် တယ်လဲ ဆိုတာ ပထမ တစ် ချက် ပြော မယ် ပေါ့ နော် ကို ဒီ interior designer ဆို ရင် designer ဆို ရင် လဲ ဒီ လို 3D လုပ်တဲ့ သူ တွေ ကို ဘယ်လို information ပြည့်ပြ စုံ စုံ နဲ့ ပေး ရ မလဲ ဆိုတဲ့ knowledge လေး လဲ ပြော ချင် တာ တပိုင်း ပေါ့ အဲ့ဒါ ကြောင့် ဒါ လေး ကို ကြား ဖြတ် အခု မှ အစ်စ် ထပ် ပြီးတော့ ကျွန်တော် record လုပ် ပြီးတော့ ပြော လိုက် တာ ဆို ဘယ်လို information တွေ ဘယ်လို data တွေ ကို ကောင်း ကောင်း မွန် မွန် ပြည့် ပြည့် စုံ စုံ နဲ့ well prepared လို့ ပြီးတော့ provide လုပ် ပေး ရ မလဲ ဆိုတဲ့ အချက် လက် လေး ပြ ရ မယ် ကျွန်တော် ရေ အရင် အတန်း မှာ သင် ခဲ့ တဲ့ ဟာ တွေ မှာ လဲ အဲ့ အကြောင်း တချို့ တွေ့ ပါ တယ် okay ဒါ ထပ် ပြော မယ် နောက် တစ်ခု အဓိက ဒီ မှာ ထပ် ပြော မှာ က design brief လေး ဘယ်လို လုပ် တယ် ဆိုတာ ပြော ပြီး သွား တာ ਨੇ walls တွေ ပေါ့ နော် ဒီ နံရံ တွေ ဘယ်လို ထောင် မလဲ ဆိုတဲ့ ဟာ ကို method နှစ် ခု ਨੇ ရှင်း ပြ ရ မယ် အဲ့တော့ ပထမ method က အခု ကျွန်တော် အခု သုံး နေ တဲ့ yang yong ma di corporate office di bae tong tong now so residential ka asa pa no a myan myan ne lou the ha myo di ma so yin chan tu bae tong le shi flexible phit de pa no a la ho bae chan le main di di ka ni ne tong de now to khu a ba le so ne ne pro po yo san le tacho a ha bo jai da shi de pa no a thu the phin khu na lo ho yin ga andrea engine nu ba ro ne ne pyatana mya de ဟာ မျိုး လေး မှာ အထူး သဖြင့် နည်းနည်း advance ဖြစ် တဲ့ တခြား software နဲ့ တွဲ ချိတ် ပြီး တော့ သုံး ရတဲ့ modeling တွေ မှာ သုံး တဲ့ additive poly method နဲ့ နောက် တစ်ခု ပြော မယ် ဆို နှစ် ခု ပေါ့ line နဲ့ ဆွဲ တဲ့ ဟာ ရေ poly method နဲ့ သွား တာ ရေ အဲ့ နှစ် ခု မှာ နှစ် ခု လုံး ရှင်း ပြ မယ် ဘယ် ကောင် က ဘယ်လို efficient ဖြစ် ပြီး ဘယ် ကောင် က တော့ ဘယ်လို အားသာ ချက် အားနည်း ချက် လေး ဆွဲ ဟာ လေး ကို တစ် ချက် အရင် ဒီ တစ် ပိုင်း မှာ ရှင်း ပြ မယ် အဲ့တော့ နောက် ကြ မှာ ကျွန်တော် dia ပြီး တော့ ပြီ ဆိုတော့ မှာ ဟို ကျွန်တော် အတန်း မှာ ဖွင့် ခဲ့ တင် ခဲ့ တဲ့ project လေး ကို စာ ပြီး တော့ ကျွန်တော် ပြန် ပြီး တော့ စာ ဆုံး အဲ့ ကောင် ကို ပြန် ပြီး တော့ ကျွန်တော် ဒီ ဖြတ် ပြီး ပြန် ထည့် ပေး မယ် ဆိုတော့ ဒါ အရင် ဆုံး ဒါ စကား ခံ လိုက် တယ် ပြီး ရင် နှုတ် ဆက် လိုက် တဲ့ သဘော ပဲ မ တွေ့ တာ လည်း ကြာ ပြီ ဆိုတော့ okay ဆိုတော့ တွား ရအောင် ဒီ မှာ ဒီ project လေး မှာ ဆိုရင် ဒါ အားလုံး မြင် ဘူး ပြီးသား လို့ ထင် တယ် ကျွန်တော် တော့ Facebook မှာ တင် မတင် ပြဘူး ပေါ့ เนาะ story အနေ ပဲ တင် ပြ တယ် ဒါ ကတော့ first draft ပေါ့ เนาะ ဒီ အလှကုန် studio လဲ ပါ တယ် co-working space ပုံစံ မျိုး နောက် ပြီး showroom ပုံစံ ရော နောက် ဆုံး studio အနေထား တွေ နေ ထိ ပါ တัว လုပ်ထား တဲ့ office ပုံစံ မျိုး လေး ဆိုတော့ တัว တကယ် corporate office လို့ ဤ တဲ့ အရန် ကြီး အရင် ခိုး ဖြစ် ပြီး တော့ အရင် formal လေး မ ကြ နေ ဘူး နောက် ပြီး the fashion design camp fashion company ဖြစ် တဲ့ အတွက် လည်း နည်းနည်း ပါပါ ဒီ young feeling လေး ရှိ အောင် ဒါ အဲ့လို မျိုး လေး လုပ် ထား လေး ရှိ တယ် ပေါ့ နော် okay so ဒါ က ဒါ ကျွန်တော်ရဲ့ first draft ပေါ့ နော် rendering နေ okay so
dahago belum you designer ke brief lo piye belum you jenawa pertama tu dulu draft je lah deliver lo mule sura cang piye mah. Orang ajar mah jenar project aku belum bongsan yang sama le soal tiada mah. Mau yang aku cint jenar woi show bi kau tahu lain ni so. Belain sah piye ho show lo di show lo bongsan ni pih mas pih tua mah sura aje di end result di gua cek piye lain ni di project aku lo jenar lo bi okay jenar lo cint mah no jam yo yau jodoh bi nak tak recording pian lop pi lo di corporate office lop pi ya ni lop pi api me aku jenar ajen dah mati naro residential we ten dara ai residential pi dua lo cing jaga me so ino jenar di project ku sah song pian pi lo lop pi ya ni ten pi me okay so opi dah so design brief ku perlu jaga le puno ada cia design brief ka jeno Burman sa ya dia li bo no so dia jeno a pyin project lu be pyo ba lo no yong wa pha mo ho so di kaung ga design di layout shi me to tu ma lo at de prathama so tu camera angles tu be ha yi lo de so pya bo so di ma camera angle ri go tu be ni ya yi ma blo angle myu ne blo ba na khu lo chin ne so a yin so indicate lo de pi yin da powerpoint ne ma lo lai da bo no piece on it floor finishes ti pya so ko designer so yin le 3d thama o blue information ti ti cha cha pe ma a sin pye nai mle so de ha o khaw ne o the da ba da ma ta ne tu a le di floor material ti tin to la ma tin to la so de ha o ti ya so da floor finishes ti so tu a yang le ni da man floor plan man id5 plan mo san myo san san ma be so lo di ma floor plan pe tha me no ပြီးရအကြောင်းလေးနဲ့သူရဲ့ type တွေကိုခွဲပြီးတော့ပေးထားတယ်ပေါ့နော်တိတိလေးရဆာတိတိလေးရဆာတိလားအနည်းအောင်ဆိုရင် sticker ပဲတုံးတယ်ဒီနေရာလေးပဲတစ်ခုပဲရှိတယ်တိလားအဝိုင်းအောင်ဆိုဒီနေရာပဲတစ်ခုပဲရှိတယ်ဆိုဒီလိုမျိုးလေးတွေဒီလေးတွေ floor finishes တွေကိုလုပ်ပေးရမယ်နောက်ဒီနောက်တစ်ခုကအဲဒီမှာဆိုရင် workstations တွေကိုပြန်ပြီးတော့ reuse ဆိုရင်ဟလာဒီလိုမျိုး size ကဘယ်လောက်ဆိုတာ indicate လုပ်ပေးပါဒါမှသာလင်ကိုယ်ဒီသူဒီဆွဲရတဲ့သူကဒီကြကြ follow လုပ်လို့ရမှာဖြစ်တယ်နောက်ပြီးကိုယ်ကတခါတည်းအဲ့ အလုံးလေးဆိုရင်ဒါကရိုးရိုးအခုတော့ဒီ PLC light တွေလို့ခေါ်တဲ့ဖင်း light တွေလို့ဆိုတော့ခန်း light တွေလို့ခေါ်တယ်ပေါ့နော်ပြီးရင်ဒီကောင်လေးတွေကကြတော့အာနှစ်ထောင်အာ900ဟိုက်မှာသူဟိုက်ပါတခါလေးပြောပေးရတယ်ပြီးရင်လီနီယာ light ပေါ့အဲ့ပြီးရင်ဒီလိုမျိုးဟာတွေဆိုရင်ဒါ plus to ceiling ဟာဒါ plus to ceiling မဟုတ်ဒီမှာအနည်းအောင်တော့တက်တော့ line အဲသူကဒီဒီဒီဇိုင်နာပေးအခုလိုရုံးမှာလုံးဝမပေးဘူးเนาะအကိုကလည်း lighting designer ပုံစံဖြစ်နေတယ်တချို့ဟာတွေမှာအဲ့တော့ကိုကကိုတွက်ချက်ပြီးတော့ခံမှန်းပြီးတော့ထားရရှိရအခုလို designer ကဘယ်လိုနေရာမှာဘာလို့လိုက်ဆိုတော့ပေးရင်တော့အကောင်းဆုံးပဲเนาะမဟုတ်ရင်တော့များသောအားဖြင့်တော့ပေးလို့တိတ်မရှိဘူး 3D design 3D visualizer က lighting designer လေတစ်ဖြစ်လုပ်ရတယ်เนาะအဲ့အတွက်ဒီ lighting အကြောင်းလေးနားလည်ဖို့လိုအပ်တာပေါ့เนาะ ပုံလေး ဆွဲ တဲ့ ਉਹ ਨੇတော့ မရဘူး โอเค မြေဒီမှာ pendant light ဘယ်လို pendant light တုံးမယ် โอเค ဆက်သွားမယ် ဒါက ပြီးရင် ဒီမှာ လာပြီ custom made furniture တွေ အကြောင်း ਨਹੀਂ လာပြီ so ဒီမှာ ဆိုရင် တို့လား ဒီ powerpoint ထဲမှာ လုပ်တဲ့ အတွက် တစ်ခုနဲ့ တစ်ခု indication လေးတွေက ကောင်းကောင်း မပြလို့ ရတယ် နော် so ဒီ ဟာ powerpoint ကို အဲ့ဒါကြောင့်မို့လို့ တုံးမှာ ကောင်းလဲ ဆိုတဲ့ ဟာ ကို ပြောတာ ဒီမှာ value တိတိကျကျလိုချင်နေဆိုရင်အဲ့လို reference တွေပေးရမယ် ပြီးရင် အခုလို ဒီလို ဟာလာ ဒီနေရာမှာ ဆိုရင် ဘယ်လို color ပုံစံမျိုးမှာ ဘယ်လို effect မျိုးနဲ့ လိုချင် တယ် ဟာလာ ဒီမှာ ဆိုရင် platform seating ပုံစံမျိုးကို 3 ဆင့် လိုချင်နေဆိုရင် ဒီလို ဆက်ဆံ လိုချင်တယ် okay ဆိုတော့ ဒီလိုပုံစံ လိုချင်နေဆိုရင် အခုတို့ကအဲ့မှာ အဲ့ဟာကို
လိုလိုလဲစဒီလိုပုံစံဖြစ်သွားတာပေါ့နော်အဲတော့အဲဒီလိုမျိုး reference တွေပေးမှာကိုရီးယားလည်း 3D လုပ်တဲ့သူကလည်း imaging လုပ်လို့ရဟာလာပြီးရင်ဒီမှာဒီ column တိုင်းဆိုရင်ပဲရွှေရောင်နဲ့တွေ့လားအဲ့မှာသူပဲ description ရေးထားတယ်စီမံရဲ့ရွှေရောင်ရဲ့စီမံ script ပေါ့နော်အဲ့တော့ဒီမှာကြည့်ဒါဆိုရင်စီမံ script paint ပြီးရင်ရွှေရောင်ရွှေရောင် lighting ပါမယ်ဟာလာဆိုအဲ့ပြီးရင်ဒီမှာဆိုရင်ဒီလို partition ရှိမယ်အဲ့တော့အဲ့ဟာဆိုရင်လည်းကိုရီးယားဟာလာဒီမှာဒီလို partition နေ Okay so ဒီလိုမျိုးပြည့်ပြည့်စုံစုံinformation provide လုပ်ပေးပါဒါမှလည်းကိုတို့ 3D ဆွဲတဲ့သူတွေအတွက်ရောကိုကိုတိုင်း design ကိုလုပ်တဲ့အခါ image လုပ်တဲ့အခါမှာပို့ပြီးတော့အထောက်ကူပြလာလိမ့်မယ်နော် okay ပြီးရင်ဒီမှာ furniture တွေဟလာဘယ်မျိုးစားကိုသုံးမလဲဘယ်လိုအဲ shape တွေရှိတယ်လဲဆိုတာကို indicate ပြပေးရမယ်နောက်တစ်ခုဒီမှာ pantry cabinet pantry cabinet ဆိုရင်သူရဲ့ reference ကဒီလို feeling လို့ဒီလိုပုံစံလိုချင်တယ်အဲ့ဒီမှာမှကိုက AutoCAD ကြီးနဲ့ elevation ကြီးကောက်ပြီးတော့တိတိကျကျကြီးဒီ 3D ဓမ္မကိုရှင်းပြရတဲ့အခါမှာတခါကျမလိုအပ်တာရှိရေပေါ့နော်ဟိုဘူးကိုကတခါလေးပဲအဲ့လိုလောက်တာအကျင့်ပါလို့ဆိုရင်ပြဿနာမရှိအဲ့လိုမဟုတ်ဘူးဆိုရင်ဒီလို PowerPoint ထဲမှာရှောက်ပြီးဒီလို4000 pounds ကြီးကောက်ဆွဲလိုက်ဟဲ့လားအဲ့မျိုးဆိုရင်လည်းရတယ်ဘာကြောင့်လဲဒီမှာသူဒီတရားစီ frame အဖြစ်နဲ့တည်ဆောက်လိုက်တယ်ပြီးတော့မှဒီကောင်ကဟလာတခုလို full height cabinet ပုံစံမျိုးရှိမယ်ပြီးရင်အောက်က low height cabinet ရှိမယ်ပြီးရင်ဒီမှာအဖြူရောင် tiles တွေ same as mood images အဲ့တော့ဒီမှာ same mood images မှာပြထားတဲ့အတိုင်းဆိုတော့သူလိုချင်တဲ့ပုံစံတွေကိုဒီလိုမျိုးလေးတော့အထူးသဖြင့် custom carpentry work တွေမှာလုပ်ပေးရလိမ့်ရှိတယ်မဟုတ်ရင်ဒီreference ကတော့ reference ပဲပြတာတကယ်မှန်နေဒါပေမဲ့တကယ် plan မှာအလုံးမဖြစ်တာရှိတယ်နော် reference တိုင်းလို့သွားလို့လို့မရတာရှိအဲ့ခါကျရင် designer ရဲ့ rule စီသူဒီဘလိုပုံစံမျိုးလုပ်ပါမယ်ဆိုတော့ကိုယ်ဒီ 3D ဒီမှာ decide လုပ်ပေးရတယ်နော်အဲ့လိုမှမဟုတ်ရင် 3D ဒီမှာကြိုက်တယ်လို့ဆွဲလိုက်ပြီးတော့မှအဲငါလိုချင်တာဒီလိုမဟုတ်ဘူးဆိုရင်နှစ်ယောက်ကြားမှာအချိန်တွေ waste ဖြစ်သွားတယ် conflict တွေပိုဖြစ်လာပြီးတော့အဲအချိန်ကုန်တာပေါ့နော်ခေးမရောက်Okay. So, အရာပြီးပြီဆိုတော့ဒီမှာဗာလဲ water fountain ဒီလိုပုံစံလုပ်ခြင်းတယ်ဟုတ်လား။ Okay. So water fountain ဒီလိုပုံစံလုပ်ခြင်းတယ်။အရာလုပ်ပေးလိုက်မယ်။ Okay. So နောက်တစ်ခုဟုတ်လားဒီမှာဆိုရင်ဒီ photo corner လို့ခေါ်တယ်။ Photo corner မှာဆိုရင်ဒီလိုပစ္စည်းလေးတွေလာချိန်မယ်ဒီလိုအဲဒါလေးတွေလာချိန်မယ်ပြီးရင်ဒီလိုလေကားလေးနဲ့အဲ့ဒါအဝတ်လေးတွေလောက်ထားမယ်ဒီလိုပုံစံမျိုး mood တွေဒီလို accessories လေးတွေဒီလိုမျိုး mirror မှန်နေဒီလိုမျိုးစပွဲကုန်နေလာထားမယ်ပေါ့နော်အဲ့တော့ okay အဲ့ဆိုရင် alright ဒီလိုမျိုးထားလိုက်တယ်နော်လောလောဆယ်အဲ့မျိုးပြလိုက်တယ်သူလိုချင်တဲ့ခုံသူလိုချင်တဲ့furniture သူလိုချင်တဲ့ accessories ပုံစံမျိုးလေးတွေကိုကိုရီးယား 3D library တွေကနေနှိစက်ရသွားထားတဲ့တချို့ဟာတွေဆိုရင်ကိုယ့်ဘာကို model လုပ်ပြီးတော့လုပ်ရတယ်ပေါ့နော်ဒီမှာမှန်နေတဲ့ဒီလိုစပွဲကုန်နေတချို့ဟာတွေဆိုရင်ကိုယ့်ဘာကို library မှာမရှိဘူးဆိုရင် model လုပ်နိုင်စွမ်းရှိရမယ်အဲအကြောင်းမို့လို့ကိုရီးတီးခဲ့တဲ့ modeling method တွေ modifier တွေဒီအချိန်မှာခုနကြက်ကောက်တယ်လို့ပေါ့နော်နည်းနည်းချင်းဒီစုပြီးတော့ရှေ့မှာအခုပြောခဲ့တဲ့ဟာတွေအားလုံးဒီဘက်မှာ apply လုပ်ဖို့အချိန်ရောက်လာလိမ့်မယ် okay အဲအကြောင်းရှေ့ရဟာတွေကြည်ညင်းအောင်လှုပ်ထားမှာအခုအပိုင်းတွေကိုဆက်သွားလို့ရမှာဖြစ်တယ် okay နောက်တစ်ခုဆက်သွားမယ်ဟုတ်ပြီဒါတခြား area တွေမှာဘယ်လိုခုံနဲ့ဘယ်လိုစပွဲလေးတွေသုံးမယ်ပြီးရင်ဒီနေရာက display cabinet ဆိုရင်ဒီလိုမျိုး cantilever ပေါ့နော်ဟိုပျောက်နေတဲ့ဟာမျိုးနဲ့ပြီး open shelf တွေပါမယ်အောက်မှာဒီ cabinet တိတိလေးပါမယ်အဲ့ဒါမျိုးဆိုရင် okay အဲ့တော့ဒီမှာကြည့်ဒီလိုပုံစံလေးဆန်လုပ်လိုက်တယ်ပေါ့နော် so နောက်ပိုင်းမှာတော့ပတ်စံမရှိလို့သူတို့ဒီအတိုင်းမလုပ်ဖြစ်ပါဘူးဒါပေမဲ့ first draft မှာတော့အများနဲ့ first draft ဒီ designer ရဲ့အကောင်ဆုံးအချိန်ပဲပေါ့နော်ဒီဇိုင်နာရဲ့သူလိုချင်တဲ့စိတ်ကိုမြူထားတဲ့ဟာတွေထွက်လာတဲ့အချိန်က first draft ပဲအဲကြောင့် first draft ဒီအကောင်ဆုံးအနေနဲ့ဖြစ်လို့ရှိရယ်နောက်ပိုင်းကျမှဖြစ်လို့ဆို first draft ပြီးသွားတာနဲ့ customer ပြင်တာတို့ပြီးရင် budget မလိုက်နိုင်လို့တို့ budget နည်းလို့များလို့ဆိုတဲ့ဟာတွေကပြဿနာတွေရှိလာတယ်အဲဒါအဲ့ဒီခါတွေမှာကြာရင်ဒီဇိုင်နာလုပ်ချင်တဲ့အကောင်ဆုံးဒီဇိုင်းလေးတွေကမဖြစ်လာတော့
know, the first draft is the best way to do it. I'm here, I'm here. I'm here, I'm here. All right. เออเสร็จตัวมั้ยเออด่าก็ดิโลปี้ดีมาดีเนี่ยส่วนอาร์ชวอล์กเวย์ป่ะเนาะเออไอ้ดิโลမျိုးคงนี่เนี่ยตัวมั้ยชวยอย่างกูนี่เนี่ยฮะโอไรท์อ่ะส่วนดีมาจิดิโลမျိုးฮล่ะมีลงไปไล่ดิปี้ดีมาส่วนดีวอล์กเวย์เนี่ยมาส่วนมีลงเลดิใช่มั้ยไอ้มีลงเลดิบลูปုံစံမျိုးเลยดิโลปုံစံมั้ยฮล่ะสรุปโอเคสรุปดิโลမျိုးกูดีมาส่วนมีลงท้ามั้ยโอเคท้ามั้ยเว้ยเปล่าเลยบะนะลงท้ามั้ยสอตัวว่า ตัวตัดฉับไปเลยป่ะเนาะตัวหมอ indicate ลงไปเลยดาที่อะเต้สิบ่มาတော့မဟုတ်ဘူးလို့မထင်ရပြီမဲ့ကိုကကို3D ဆွဲတဲ့ခါကျရင်3လုံးထားမှာလား4လုံးထားမှာလားဆိုပြီးသွားပြီးစဉ်းစားနေတဲ့ခါကျရင်အချိန်ကတခုထက်ကြာသွားတယ်ဒီလားအဲ့တော့ဒီဇိုင်နာတွေအလုပ်ကဒီလိုမျိုးအနေထားမှာဆိုရင် provide လုပ်ပေးရပါဒီလားเนาะ3D ဒီမှာ3D ဆွဲတာနဲ့လိုအပ်တာလောက်ပဲဖြည့်ဆည်းပေးရတာပဲရှိတယ်တကယ်တမ်း designer ဆိုတဲ့ဟာဒီဟာတွေကိုသူ ကောင်းလဲကိုတွတ်ထားဖို့လိုအပ်တယ်เนาะ3D ဓမ္မအရင်ရလိုင်းအောင်လုပ်လို့မရဘူးအဲ့ဒါဆိုရင်3D ဓမ္မခေါ်ဆောင်ရတာပဲလိုက်လို့ရတယ်ကိုကဒီဇိုင်နာစစ်စစ်ဒီဇိုင်နာတကယ်ဆိုရင်လီးဒီဇိုင်နာဆိုရင်လီးလို့အောင်မယ်เนาะအဲ့ဒါလေးကိုကြားဖြတ်ပြီးဆရာလုပ်လိုက်တာအဲ့တချို့ကဒီဇိုင်နာတွေ3D ตุกูไรตรงตัวได้ทีป่ะเนาะโอเคถ้าจ้าก็นี่ดีไซเนอร์ผิดแม้ตัวดีไซเนอร์ลงขึ้นในตัวนี้ด้วยถ้ากูอ่ะเนเน่ดิชาชิปิ้วจูเปียวปะทาล่ะเนาะโอเคสอนาวตะคูมาซินดีกองซวยดีโหลမျိုးอเลเลเนี่ยลาเมฮะล่ะทีมา paper roll like this ล่ะเอาดีโหลမျိုးลาเมพี่อ่ะหน้าแคบิเนตก็တော့โหบักก็ 3 เนี่ยအတိုင်းပဲ3မယ်ပြီးဒီနားမှာဆိုရင် dressing table ရှိမယ် so at my studio ဆိုဒီလိုမျိုးလေးဒါ studio တွေမှာမြင်နေကြအလေးလေးနဲ့ပေါ့နော်အဲ့ပုံစံမျိုးလေးဒါလည်း okay ပြီးရင်ဒီ မှာ game area address ရှိမယ် breakout area တွေ blue furniture တွေတော့ မယ် blue မျိုး artwork တွေ graphics တွေတော့ပြောတယ် ပြီးရင် ဒီနားဆိုရင် board room ဒါမှမဟုတ်ရင် meeting room လို့ခေါ်တယ် meeting room မှာ bench က blue ရှိတယ် ပြီးရင် two seater sofa blue တခါလေးတူရဲ့ link တွေကိုပေးထားရမယ် blue table လိုချင်တယ် ပြီးရင် blue table meeting set ပုံစံမျိုးလိုချင်တယ်ဆိုတော့သူပြရတယ် okay အဲ့တော့အဲ့ဟာအတွက်ကိုယ်လေးပေါ်လာတဲ့ design ကဘယ်လိုဖြစ်မလဲဆိုဒီတိုင်းဖြစ်သွားမှာပေါ့နော်အဲ furniture တွေမှာတခါကျရင်သူပြောတဲ့လိုချင်တဲ့ဟာတွေကိုတိတိကျကျလုပ်ပေးရရှိတယ်တကယ်လို့ ဘယ်လိုမှမရနိုင်ဘူးဆိုရင်လည်းနီးစက်ရထည့်ပေးရလိမ့်ရှိတယ်နော်အဲ့ဒီခုံဆိုရင်အဲ့ကိုအဲ့တော့ဆွဲလိုက်ရဒီနားမှာခုံလေးဆိုရင်လည်းဆွဲလိုက်ရတယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်ဒါတွေ ဒါဆိုရင်ကိုကကိုသွားပြီးတော့ဆွဲရတယ်အဲ့ဒါဒီမှာသူက shape ပေးထားတယ်သူက shape ပေးထားတယ်အဲ့ဒါကိုကိုနီယွန်လိုက်ဖြစ်အောင်သွားပြီးတော့ဆွဲပေးရတယ်ဒီမှာဆိုရင်ဒီလိုပေါ့ဟဲ့လားโอเคဆိုတော့ဒါလေးတွေကိုဒီမှာဒီလား elevation ပုံစံမျိုးစုဆွဲထားတယ်အဲ့တော့ AutoCAD ကြီးမှာပဲဆွဲရမလို့ PowerPoint မှာဒီလိုမျိုးလေးပြလိုက်ရင်ကိုတွေ3D ဒီမှာတွေလုံလောက်ပြီโอเคဆိုတော့ပြီးရင်ဒီမှာဒီ sample room sample room ဆိုရင် glass frame ကဘယ်လိုရှိတယ်ဒေါ်ကဘယ်လိုရှိမယ်ဆိုတဲ့ဟာကိုသူကပြတယ် alright ဒါပဲဒါပြီးရင်သူ့ရဲ့ brief ကပြီးသွားပြီဟုတ်ပြီအဲ့တော့ဆိုရင်အခု wall တွေဒီ project လေး wall တွေစဆွဲရအောင်เนาะဆိုတော့အခုပြမှာသဘောတရားကိုပဲဘာကြောင့်မို့လို့နီလန်းနှစ်လေးကိုတုံးတယ်လဲနဲ့အဲ့နှစ်လေးတည်းကဘယ်ဟာကိုအခုရွေးတယ်လဲဆိုတာကိုပြောမှာပြီးရင်အခုရဲ့ အရင်အတင်ခဲ့တဲ့အကြောင်းကိုပြန်ဆက်သွားမယ်เนาะဆိုတော့ဒါကဒီ project လေးကိုရှင်းပြလိုက်တဲ့သဘောပဲအခုဒီထဲကို AutoCAD ဒီဘယ်လိုထည့်မလဲလို့ဒီဟာကိုဒီလိုပုံစံဖြစ်အောင်ဘယ်လိုလုပ်မလဲ ဆိုတဲ့ဟာကိုနောက်မှာအခုပြန်ပြီးတော့ဟို project ကိုရဲ့ အရင် project တင်ခဲ့တဲ့ project မှာရှင်းခဲ့တာနဲ့ပြန်ပြောမယ်เนาะ okay ဆိုတော့ဒီမှာဆိုရင်ပုံမှန်ဆိုရင်အကူကအခုအချိန်နေအထိပါအကူကဘာလုပ်လဲဆိုရင်အခုပြမယ် project line နဲ့ဆွဲတဲ့ method ကိုပဲတုံးလုံးပါပဲเนาะအဲ့တော့အဲ့ဟာတုံးပြမယ်အဲ့တော့ဒီမှာကြည် AutoCAD ကိုလိုက်ပြီးတော့ snap နဲ့ on ထားရအောင်เนาะအဲ့တော့ဒီမှာ snap value တွေဘယ်လောက်နဲ့ထားတင်လဲဘာညာတွေကိစ္စကိုအခုပြီးမှထပ်ရှင်းပြမယ်အဲ့တော့ဒီလိုမျိုးကွေးတဲ့နေရာမျိုးမှာဆိုရင်အခုတော့တစ်ခုခု
aku nak si malu me paham, mana si malu me hari itu, aku ye esenonga tengah re hari ni piantai biro lila sensible luar lima. Okay, so dah warrior quality bida line ini soalai dah, no, di masa ini sebab tu kau mah dia awal le, adik aku amusa kau lai bano. Tapi nama ozon kualiti di naga di kosoi me wall di full high lah, bano tu ye high di full high lah, half high lah, so aku tiba tu ada aku lay sabi soi ni naga. Full height wall ni cibet soi ni, no? Adi macam adu kagak ni nelli clean macam tu, okay. So anyway, di di tenel, di ni dekuk tetap soi mana? So now di diamond hagen. Hobi, now kah hari ni ni macam piade, di ni amat cepat piade mana? Alright, dah so ye aku ye mata ka. Lain dia yang soal ni, ubi ni asyik ada ni ni apa kuih lain tu, no? Okay, ini yang mama kuih tau. Okay, saya baru lagi mesti ni, yang itu aku extrude tenai, extrude modifier tenai deh. Tu aku sebab tu 3 meter, amian si to. Oh, ala, ayah bisa ni aku baru lagi mesti tu aku lain dia ubi yang mana show and resonate deh, bi attach laut deh. So attach layout deh, apa nama tiba mah attach layout deh. Dah di bawah ni mana full height ni mah wall ni dia. Aku lu di mah, jadi nelayan saya dah ada glass ni mah dia. Aku glass ni mah dia aku lu canggih mah tetap soi mah. Okay, bivi saya tiba mah full height wall ni mah dia. Biar di kau di full height wall ni mah dia. Okay, so di lu pengen ni lu canggih apa ni? Di sini mah area tu kulongan full height wall itu yang soal me, biar tu kujang di atas lobe. Okay, di sini di ada dua poli ni soal yang mata ga dua rong me, apa na? Okay, air sini mah balu le so line ni line mata ni satu alam me, pade dua tua malas ni. Di lumiu so bahasa aku ye class ye. Di glass yang high kan, no? Aku lo 3 meter sih kampian ni lembeh. Bagi lu dah glass yang high kan, di glass yang high kan 2.4 tu mau 2.7 mesir le soye. Tu ye apa mah? 2.7 soye tu ye apa mah? 300 di apa mah? Pausli di kunci apa no? Bat partition tili di kunci lembeh. So air hard tu lu soye mana, no? Nau aku sah soya. So aku lesi tahun ni ha time ni kalau lagi saya rotangan ni jadi lagi pih ni pih tu awi saya lagi, okay, ayah saya ni kalau lagi macam ni, no, tu lah. Ah, daya ni pih ni, okay, lima daya. Alright, daya tu awi saya kalau lagi macam rotangan ni, yang untuk papiaw mana sih? Right click convert to editable SP line piaw me, pih one Vardas level ini control A ni lai de, select all mana lai de, pilih right click, di mana dari bezak corner pilih ni, no, bezak corner pilih ni, air dua dah mewi mempilih cintu right click corner pilih lai de, lah, rasa ini gua aku, di lo sure kami mah, nak bayi mah error macam ni, no, hobi daya tu abis lor mah, balu mana, ini baga wah ni ni, macai pilih ni. Okay, tahu bayar, daya tahu siapa korak, wall mana W, top sebenar nama bilai deh. Di W top sudah bahawa biasa nasi, tegari, no, tomoho, di lumiu window di glass panel di sini hari apa mas, si mek how glass W top lu kau layda. Aku nak biar dia di ye di kau ni high ga 2.7, hala 2.7 sih le sebab, ai 2.7 tu, di mana 2.7 dah ada, nanti aku ni asal tu ye high ga, tahun awal tu ye dia
sorry 300ဆိုရင်သူ့ရဲ့ 3000 နဲ့ညီသွားပြီဟုတ်လားအဲ့တော့ဒီလိုမျိုးဓာရသွားပြီဆိုတော့မှ correct ဓာရသွားဆိုမှဘယ်လုံးဘယ်လိုလုံးမဆိုရင် SP line နဲ့ဝင်မယ်ပြီးဆိုရင်ဒါကသူ့ရဲ့ class area ရှိမဲ့နေရာတွေကိုလိုက်ပြီးတော့ copy လိုက်ကူးလိုက်ပဲဟုတ်လားအဲ့တော့ဒီမှာဆိုရင်သူ့ကို copy ကူးလိုက်မယ်ပြီးရင်ဒါကိုရွှေ့ရနေဒီစိတ်โอเคဒီနေရာမှာလည်းဒီကနေဒီကိုရွှေ့ Autodesk နဲ့အဲ့တော့ဒီမှာ Autodesk ကိုကန်ရတာဒီမှာ 2D object ဖြစ်တဲ့အတွက်လွယ်ကူသွားတယ်နော် 3D object ဖြစ်နေပြီလားဆိုရင်သူဒီနည်းနည်းလေးအဆင့်ပိုများလာလိမ့်မယ်။ Okay ဒါလေးတခါလဲ adjust လုပ်ပါမယ်နော်။ကြည့်ရတာနည်းနည်းအဆင့်ပြေအောင်။ Okay အတိကျကြီးတော့မလုပ်တော့ဘူး။ဒီကောင်ကိုဘယ်လောက်လောက်ထားမလဲ။နည်းနည်းလေးပိုလုံးအောင်လို့12လောက်ထားခဲ့မယ်။ Okay so ကြရမယ်ဒီကောင်ကိုလေဒီနေရာမှာ sweep ကိုတုံးလဲရရနော်အကွာတစ်ခုဒီခောက်က sweep မတုံးလိုက်တာကတစ်ခုချင်းစီမလုပ်ပြချင်းလို့ sweep မတုံးတာဟိုးအရင်တော့အကူ sweep တုံးခဲ့တော့က wall တွေကိုဘယ်လိုဆွဲမလဲဆိုတဲ့အကြောင်းကဒီလိုမျိုးအထူးသဖြင့်အကွေးတွေတစ်ဖက်တည်းတူနေအကွေးမျိုးတွေဆိုရင် sweep နဲ့သွားပြီးတုံးလဲဆိုတဲ့ဟာကိုပြောခဲ့တယ်နော် okay so ဒီလိုနီးနေဆိုရင်ကိုရီးယားဒီလိုပုံစံရသွားပြီเนาะဒါဆိုရင် okay ပြီ fine material ကပ်လိုက်ရှေ့ထည့်ရမယ် glass panel တွေလာထည့်လိုက်ထည့်ရမယ် doors တွေကိုလာထည့်လိုက်ရသွားပြီဒါကပထမတနည်း okay ဒီနည်းပဲကျွန်တော်စတဲ့တုံးနေနောက်တနည်းကိုပြောပြမယ်ဆောစောကနည်းနည်း advance ဖြစ်တယ်သို့မဟုတ်တခြားအထူးသဖြင့် unreal engine တွေဘာတွေနဲ့ချိန်တဲ့ဟာမျိုးတွေတို့ဘာတွေမှာသူဒီပူပြီးအသုံးဝင်ကောင်းဝင်လိမ့်မယ်ဒါပေမဲ့အချိန်နည်းနည်းပူကုန်တယ်စမတ်ကြတယ် need ဖြစ်တယ်အချိန်ပိုကုန်တယ်ဟုတ်ပြီနော်အဲ့ဒါဘာလဲဆိုတော့အခုပြမယ်အဲ့တော့အဲ့ဒီကောင်ကဘာလို့လဲဆိုတော့အခုဒီ full height wall ထီတော့အတူတူပဲဟုတ်ပြီနော် full height wall ပြီးသွားတယ်သူကဘာလို့လိုက်လဲဆိုတော့ additive poly တင်ပလိုက်တယ်သူက poly modeling နဲ့သွားတော့မှာနော်အဲ့တော့ဒီပေါ် add extrude အပေါ်မှာ additive poly တင်လိုက်တယ်ပြီးရင်2800ကနေသူကဘောက်ခတ်လုပ်သွားတော့မှာနော်2800ကနေဘောက်ခတ်လို့ရမှာအဲ့တော့ဘာဖြစ်လဲဆိုတော့နောက်ထပ် line ပေါ်လိုက်အောင် edge level ဝင်နေပြီးရင်ဒီလိုမျိုးဆက်လိုက်မှလည်းအဲ့တော့မသေးကြဘူးထင်ရင်ကိုယ့်ဟာကို front view သို့မဟုတ် left view ကိုသွား edge level နေသွားပြဒီမျိုးတက်မှတ်လိုက်မယ်ဆက်လက်မှတ်လိုက်မယ်ဒီလိုဆက်လက်မှတ်ပြီးဆိုတော့မှ right click connect ဒီကြားထဲမှာ line တစ် line ထည့်ခြင်းတာအဓိကokay connect ထည့်လိုက်ပြီပြီးဆိုရင်မလုပ်လိုက်မလဲဒီမှာ line တစ် line ရတာပြီနော် segment တစ်ခုတိုးလာပြီးရင်မဖြစ်လိုက်မလဲဆိုတော့ move လုပ်ရအောင် okay ဒီနေရာမှာသူဒီ height ဘလောက်အထိ move လုပ်အောင်မလဲသူကို2900အထိ move လုပ်မှရမယ်ဟုတ်ပြီအဲ့ဒီခါလေးကြာရင်အဲဒီမှာဒီလားဇက်ဝင်ရတဲ့ပုံမှာပြနေတာရှိတယ်ဒီမှာဒီမြင်းချောင်းနေ selection အားလုံးမှတ်ထားတော့လေဇက်ဝင်ယူတက်မှုမပြအောင်အဲ့ဒီခါကျတော့ဘာလုပ်ရလဲဆိုတော့ vertex level ဝင်လိုက်မယ်နော် vertex level ဝင်တယ်ဒါမျိုးကန်လိုက် okay ဒါဆိုရင်ဇက်ဝင်ယူတက်မှုပြပြီအဲ့တော့ front view ပြန်သွားအရှိတမြ wall ရဲ့ vertex ကြီးရဲ့အခုအစ်စ်ထွက်လာမယ်ပုံရွှေ့ခြင်းတဲ့ကောင်ပေါ့နော်အဲ့ vertex ကို select မှတ်လိုက်တယ်ပြီးရင်ဒီမှာသူရဲ့ height ကိုဇက်ဝင်ယူတက်မှုကပြနေလိမ့်မယ်ဒီကောင်ကဘယ်လောက်ဖြစ်နေတာ2900အထိတက်နေတာဆိုတော့2700 okay ဒါဆိုရင်အဖြစ်သွားပြီလေ2900ရောက်လာပြီနော်ဟုတ်ပြီဒီနေရာမှာ additive poly ရဲ့ခန်းကဏ္ဍတွေစပြီဒီမှာဆိုပါစို့နော်ဒီကောင်နဲ့ဒီကောင်ဒီ polygon နဲ့ဒီ polygon နဲ့ကို select မှတ်လိုက်တယ်သူတို့နှစ်ခုကဘာဖြစ်ရမလဲဆက်ရမှာဟုတ်လားဆက်မှာစောစောကဒီတကားရဲ့အပေါ်မှာပါမယ် partition အသေးသေးလေးကပေါ်လာမှာပြီးရင်အ
အဲ့တော့ဒီနှစ်ခုအရင်ဆက်လက်မှတ်လိုက်မယ်အဲ့တော့အိုက်ထဲမှာအခုတွေတုံးခဲ့တဲ့တင်ခဲ့တဲ့အဲ့ဒီတစ်ပတ်ပူလီရဲ့ อ่าพาร์ติชั่นนี้ดิบอกแค่ดูไปขอๆอ่าไอ้ห่านี้ดิตัวไปแล้วอติพันธุ์ดิลงยามเลยออลไรท์ถ้าส่วนอย่างนี้ดิเนี่ยแหละทุบๆเว้ยอีเนี่ยแหละทุบๆเว้ยปีเองมาแล้วล่ะมั้ยนักคู่เสร็จแล้วมันพี่ซะเนี่ยบริดจ์ไหนล่ะมั้ยโอเคถ้าส่วนอย่างดิอติเดอร์ปูเลยอ่ะนี่ตรงเนี่ยบริดจ์อาจารย์ยาไปโอเคไฟน์ ก็เปลี่ยนหน้าไปเลยสรุปตะเกลุเนี่ยดีไซเนอร์ก็ตัวหมอไอ้พวกดีไซเนอร์เปียวๆ QS ก็คอสติ้งแค่แผ่นรูปไปเปียวๆป่ะเนาะอ่าดีดอสดิเนี่ยกลาสแพนเนี่ยดิไฮท์ก็ตัวอ่ะอะคือละสิ ดูเวทาไปว่าสู้ยังไม่รู้เลิกหมดเลยสรุปโอเคดีเฉยนี้ရှင်းไว้เออบาโลเลยเออซีเต็มเนี่ยวอลดิอกุลงแฟนเอลิเวชั่นวิวตัวป่ะเนาะแฟนวิวตัวโมเลฟวิวตัวไล่ไปสิไอ้ซีเต็มเนี่ยบาเดสดิโอเซลแมมเป็นประมาณสิงอ่ะอ่ะพี่รอมาตู้เยเซ็ดวนอยู่แต่โมโก 2000เนี่ยฮะเอาดิโลปုံစံလုပ်ချင်ရပြီသူရဲ့ height ကိုပြန်ပြင်လို့ရတယ်နည်းနည်းတော့ shock ရှိတာတော့ဒီလိုမျိုးသွားပြီး selection တွေမှတ်နေရတာမျိုးရှိတယ်โอเคဆိုတော့ဒီကောင်ကအဲ့လို့အဆင့်တစ်ခုပါလာမယ်ဟုတ်ပြီဒါဆိုရင်သူ့မပါပဲနဲ့ဟလာအခုတော့ဒီမှာအဲ့ဒီ ဒီကောင်ကတော့စောစောကဆယ်လက်ရှင်တွေတိုင်းမှန်တယ်ဘရစ်တွေတစ်ခုချင်းစီလိုက်လောက်ပါဟုတ်ပြီနော်တစ်ခုချင်းစီလောက်ပါတယ်ဒါပေမဲ့ကောင်းတာဘာဖြစ်လဲဆိုတော့ဒီနေရာမှာဘာမှအဆင့်မလက်ပေါ့နော်ဘာမှဆက်ချောင်းရနေပါဘူးမရှိနိုင်မရှိဘူးပေါ့အဲ့ဒါမျိုးတက်တက်ရရရမယ်ဟုတ်ပြီဒီဒီမတုံးမဲနဲ့ရိုးရိုးအကိုလက်ရှိတုံးနေနေရာလက်တက်ရပါတယ်ကိုက เออสแนปกองๆ precisely ก็โอเคเลยสิบามาไม่ได้เสียไม่ใช่เนาะเออโอเคอ่ะส่วนดีมากอันไฮบายเนี่ยอันไฮโอเคโอเคดีหาโอเลยบาลงเลยดาวแล้วซอซอก็เลยนะ2000เนี่ยขึ้นเนี่ยเนาะเออเราซอซอก็เลยไป2000เลยอ่ะเปลี่ยนไปว่าสิโอเคไฟบามาฟาเดสดิโอဝင်ไปနှိပ်ไปเสีย ရွှေးစရာမလိုတော့ဘူးဘာဖြစ်လဲသူ့ကိုကန်လိုက်လေဟလာဇက်ဝင်ယူတန်ဘို့2000เนี่ย4600ရိုက်ထည့်လိုက်အဲ့2000လေးရာနေ3000ကိုဖြစ်ဖို့ဆိုရင်သူ့ရဲ့ extrude value ဘလောက်ဖြစ်ရမလဲ6000ပေါ့ဒါပဲလေရှင်းရှင်းလေးဟလာဟောဘာအဲ့လီဗေးရှင်းဗျူးမှလည်းမတွားစရာမလိုဘူးပြီးရင်လက်ရှိရှိနေတဲ့အနေထားအနေနဲ့ကိုက extrude ရဲ့ value ရဲ့ value နှစ်ခုလေးကိုပြင်ပေးရုံနဲ့အဆင်ပြေသွားတယ်โอเคအဲ့ဒါပထမအဲ့ဒါအကြောင်းပို့လို့ ကိုရီးယားပြန်ပြင်နေတဲ့ခါမှာအမြင်နဲ့လူနီးပါပြင်နေရလိမ့်ရှိတဲ့ခါမျိုးတွေမှာပို့ပြီး flexible ဖြစ်တယ်ပို့ပြီး reliable ဖြစ်တယ်ပို့ပြီးတော့ efficient ဖြစ်တဲ့ဟာလေးကိုသုံးဖို့လိုရတယ်ဆိုတဲ့ဟာကို additive poly modeling နဲ့အဲဟိုဟာအကြောင်းကိုဒါပြောပြလိုက်တာပေါ့โอเคအဲ့ဒါဆိုရင်အခုတို့ project လေးကိုဆက်ပြီးတော့တွားလိုက်ရအောင်เนาะအဲတော့လုပ်ခဲ့တဲ့ project လေးကိုပြန်ပြီးတော့ဆက်သွားမယ်ဒါကအဂျားဖြတ်နီလန်းနှစ်နှစ်ကိုတချို့ဆရာသမားတွေတချို့အတင်းနှန်းဆရာတွေပဲဖြစ်ဖြစ်လူတွေကမျိုးစုံကိုနီးကိုဟန်နဲ့ကိုဆွဲကြတာရှိရဲ့အဲ့ထဲမှာမှာဘယ် method လေးကတော့ပို့ efficient ဖြစ်လဲဆိုတဲ့ဟာကိုရှင်းပြလိုက်ခြင်းပဲဖြစ်ပါတယ်ကိုအဆင်ပြေတဲ့နီလန်းနဲ့အသုံးလို့ရတယ်โอเค